အိန္ဒိယနဲ့နီပေါနိုင်ငံတို့ရဲ့နေရာအများပြားမှာမုတ်တုံမိုးကြောင့်ဖြစ်ပွားခဲ့တဲ့ရေကြီးရေရှမ်းမှုတွေကြောင့်လူပေါင်း143ဦးထဲမှနေသေဆုံးခဲ့ရပြီးထောင်ပေါင်းများစွာဟာအိုးအိမ်ဆုံးခွာထွက်ပြေးခဲ့ရတယ်လို့တာဝန်ရှိသူတွေကဩဂတ်လ10ရက်နေ့မှာပြောကြားခဲ့ပါတယ်။ ဒါအပြင်အပြက်စီးတွေကိုရှင်းလင်းပြီးနောက်မှာတေဆုံးသူဦးရေထပ်မံတိုးလာနိုင်ကြောင်းသတိပေးထားတယ်လို့လည်းသိရပါတယ်။၃ရက်စတိုင်အဆက်မပြတ်မိုးသည်ထန်စွာရွာသွန်းမှုကြောင့်ရုတ်တရက်ရေလွှမ်းမှုတွေနဲ့မြေပြိုမှုတွေပါဖြစ်ပွားခဲ့တာကြောင့်နီပေါနိုင်ငံမှာအနည်းဆုံးလူ80ခန့်တေဆုံးခဲ့ရတယ်လို့အိန္ဒိယနိုင်ငံမြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာတော့လူ80သုံးဦးတေဆုံးခဲ့တယ်လို့သိရပါ
နိုင်ငံအရှိမြောက်ပိုင်းကအာတန်ပြည်နယ်မှာတော့လူပေါင်း2000ခန့်ဟာအရေးပေါ်ခိုးလုံရေးစခန်းတွေမှာနေထိုင်နေရတယ်လို့လည်းသိရပါဗျ။ဒါအပြင်နီပေါ်နိုင်ငံနဲ့နနမိတ်ချင်းထိစပ်နေတဲ့တီဟာပြည်နယ်မှာလည်းမြေကြီး9ခုမှာစိုးရိမ်ဖွယ်ရာမြေကြီးမြင့်တက်မှုတွေဖြစ်ပေါ်နေတယ်လို့တာဝန်ရှိသူတွေကသတိပေးထားတာကြောင့်နောက်ထပ်လူပေါင်း1000ခွဲခန့်ဟာအိုးအိမ်ဆုံးခွာထွက်ပြေးခဲ့ရတယ်လို့သိရပါဗျ။ဩဂတ်လ13ရက်နေ့ကလည်းအိန္ဒိယနိုင်ငံမြောက်ပိုင်းကတောင်ကုန်းထူထပ်တဲ့ဟီမာချယ်ပရာဒေ့ရှ်ပြည်နယ်မှာအေယာမမြေပြိုမှုတွေဖြစ်ပွားခဲ့တာကြောင့်ခီးတဲ့တင်ဘတ်ကား၂စီးတောင်အောက်ကိုထိုးကျသွားခဲ့ပြီးအနည်းဆုံးလူ46ဦးသေဆုံးခဲ့တယ်လို့သိရပါတယ်။နီပေါနိုင်ငံမှာတော့ရေလွှမ်းမှုတွေကြောင့်အိမ်ကြီး48000ကျော်ဟာရေအောက်ကိုလုံးဝနစ်မြုပ်သွားခဲ့ပြီးလူပေါင်း2000ကျော်ကိုလည်းဘေးလွတ်ရာကိုရွှေ့ပြောင်းပေးခဲ့ရတယ်လို့ရဲတပ်ဖွဲ့ရဲ့ပြောကြားချက်အရသိရပါတယ်။ကယ်ဆယ်ရေးလုပ်သားတွေဟာတဘာဝပေးတဲ့ဒေသတွေကိုတွားရောက်ရမှာအခက်အခဲတွေနဲ့ရင်ဆိုင်နေရသလိုလူ48ဦးဟာလည်းပျောက်ဆုံးနေဆဲဖြစ်ကတေဆုံးခဲ့ဝယ်ရှိနေရလို့လဲဒီပေါ်ပြည်ရေးဝင်ကြီးဌာနကပြောပါရယ်။ငိုတဲ့ထန်စွာရွာသွန်းနေတဲ့မုတ်တုံမှုဟာအနောက်ဘက်ကိုရေရှားသွားဝယ်ရှိပြီးသဘောဝဘေးနဲ့ကြားရောက်ဝယ်ရှိတဲ့ဒေသတွေကလူပေါင်း 9,400 ခန့်ကိုလည်းရွှေ့ပြောင်းကယ်ဆယ်ထားပြီးဖြစ်တယ်လို့ဒီပေါ်အာဏာပိုင်တွေကပြောပါရယ်။ပြီးခဲ့တဲ့ဇွန်လနောက်ပိုင်းမှာမုတ်တုံရာသီစတင်ဝင်ရောက်ခဲ့ခြင်းကစပြီးဒီပေါ်နိုင်ငံမှာလူပေါင်း150နီးပါးတေဆုံးခဲ့ရတယ်လို့လည်းသိရပါရယ်။